ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တော်လန်ရေးမှစစ်မဲ့ကောင်းစရာတွဲလက်ပြုတ်သွားသူအချို့တို့အကြောင်းတဲ့ပြောပြပါပြီ။ကိုကျော်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်နာပန်ကလေးရေးတာเนาะပန်ကလေးရေးတာဟုတ်ကဲ့ဩဘယ်လိုပြောမလဲကျွန်တော်တို့ကတော့ဒီချိန်မှာဝန်နေတာတို့ဝန်တာတာတို့တော့အမျိုးမျိုးကြုံရတာပေါ့ဗျာဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဟုတ်ကဲ့ကိုချိုကြီးမင်္ဂလာပါเนาะကျွန်တော်တို့ရင်းနှီးလာခဲ့တဲ့အရင်းနှီးတွေကတန်ဖိုးမဖြတ်နိုင်တဲ့အရင်းနှီးတွေမို့လို့เนาะတချို့ဆိုထွက်လာကြတာတော့เนาะဟိုလက်တွဲပြီးတော့ထွက်လာကြတာပဲဒီတော်လန်ရေးမှာတွဲတဲ့လက်ဒီပြုတ်သွားတဲ့ခါကျတော့ဝမ်းနေဝမ်းသာဖြစ်ကြရတာဖြစ်ကြရတာကြီးပဲဗျာเนาะစိတ်မကောင်းပါဘူးဒါကတော်တော်များများဟိုတော်တော်များများကဖြစ်နေတဲ့အဖြစ်ပြက်တစ်ခုပေါ့เนาะကျွန်တော်တို့ပြန်ချိန်ကြတော့ကျွန်တော်လူစုံတက်စုံနဲ့ပြန်ဝင်မရတဲ့ခါကျတော့ထွက်လာတယ်လို့တော့ရင်းနှီးမှာအပြည့်နဲ့တော့ထွက်လာတာဟိုပြန်ကြရမှာမဟုတ်ဘူးเนาะဒီရင်းနှီးခဲ့တဲ့အတွက်လဲကျွန်တော်တို့ဒါတွေကဟိုဘယ်လိုပြောမလဲသမိုင်းကောင်းတစ်ခုတော့တင်ခဲ့တာပေါ့ဗျာเนาะဘာကြောက်လဲဆိုတော့ဒီတော်လန်ရေးမှာကျွန်တော်တို့မတရားမှုတွေကိုတော်လန်ခဲ့တဲ့ခါကျတော့ပေးစားရတဲ့အရင်းနှီးတွေကကြီးရဗျာဒါကြောင့်မို့เนาะဒါတတ်တူဝမ်းနေရပါတယ်လို့ဒီကနေ့ပဲပြောလိုက်ပါရစေเนาะအားလုံးကဲဒီကနေ့ပြောချင်တာကတော့တော်တော်စုံမယ်နည်းနည်းတော့ရှည်မယ်เนาะစုံလဲစုံမယ်ရှည်လဲရှည်မှာပေါ့စုံရှည်ကြီးပေါ့เนาะအဲပထမဆုံးပြောချင်တာကတော့ဝမ်းသာတယ်ကွန်းလုံးတည်းเนาะကွန်းလုံးကတော့စိုးအောင်ပါပြီเนาะကွန်းလုံးစိုးအောင်သွားပြီဘောမတွေကတော့စွန့်နေသွားပြီမုတ်ဆိုးမတွေကြတော့ကြေကွဲသွားပြီပေါ့เนาะကွန်းလုံးကတော့စိုးအောင်သွားပြီနော်ဘောမတွေကတော့စိုးနေနေပြီမုတ်ဆိုးမတွေကတော့ကြေကွဲနေပြီပေါ့နော်ဒါကျွန်တော်တို့ပထမဆုံးဒါဝမ်းသာရတဲ့တည်င်းနေပေါ့နော်အခုတည်င်းနေကတော့ဒါတက်လာနေတာပဲဒါရှောင်းနော်ကျွန်တော်တို့အခုပထမပြောချင်တာဒါဗမာပြည်မှာမြန်မာပြည်မှာပေါ့နော်ကျွန်တော်တို့လက်ရှိရှိနေတဲ့လူတွေအခုဆိုရင်ဒါအာဏာရှင်တွေကဒီတချို့တော့ဟုတ်ကဲ့ဂုံယူရတာပေါ့ဗျာမှန်ပါတယ်เนาะဘာဖြစ်လဲဆိုတော့ဒါတို့ပြတ်ဆက်သွားတဲ့အရင်နေ့တခုကတော့သမိုင်းတွင်ခဲ့မှာပေါ့เนาะဂုံယူရင်းနဲ့ပဲဝမ်းနေစွာနဲ့ပဲပြောပြရစီเนาะဘန်ဂလီအခုဆိုရင်ဒါမတ်ရှယ်လော်တွေဖြုတ်သိမ်းလိုက်တဲ့တည်င်းတွေเนาะဒါတချို့မြို့မန္တလေးတို့ဘက်မှာဆိုကြားနေရတယ်အဲ့ဒီကြားရတဲ့အဲ့မာရှယ်လော်တွေဖြုတ်လိုက်တာအလကားဖြုတ်လိုက်တာမဟုတ်ဘူးเนาะဒါသတိထားရမယ်အချက်ဟိုပြောတာเนาะမန္တလေးဘက်မှာဘာကြောင့်လဲဆိုတော့အခုဒီအာနာရှင်တွေကเนาะတော်တော်လေးကိုဟိုတက်ပြက်နေတဲ့သဘောမှရှိတယ်ဘာကြောင့်လဲဆိုတော့ဒီတိုက်ခိုက်ရေးမှာတို့မှာအင်အားတွေတိတ်မရှိတော့ဘူးဗျမရှိတဲ့အခါကျတော့တို့ဘာလုပ်မလဲလူတွေကိုပေါ်တာဆွဲမယ်တော်ပထမဆုံးအနေနဲ့ဒါတတိထားရမယ်အချက်ပေါ်တာဆွဲမယ်ပေါ်တာဆွဲကိုဆွဲမယ်ကဲအဲ့ဒီမှာငါနဲ့မဆိုင်ဘူးဆိုတဲ့ကောင်လေးเนาะဒါတတိထားရမယ်အချက်ပေါ့เนาะငါနဲ့မဆိုင်ဘူးနိုင်ငံရေးမှာငါနဲ့မဆိုင်ဘူးဒီတော်လန်ရေးမှာငါနဲ့မဆိုင်ဘူးเนาะဒီတော်လန်ရေးလုပ်ရင်ဘာဖြစ်တတ်လဲညာဖြစ်တတ်လဲအဲ့ဒါမင်းတို့တကားလက်ခောက်ပြီเนาะအာနာရှင်ကမင်းတို့ကိုတကားလက်ခောက်ပြီเนาะအာနာရှင်ကဒီချိန်မှာအရန်လိုအပ်နေပြီလိုအပ်တဲ့ခါကျတော့ဒါမင်းတို့ကိုဟိုခေါင်းလောင်းနံပေးလိုက်တာပဲเนาะခေါင်းလောင်းနံပေးလိုက်တာ
tahu kau kau dari sana. Aku ah yang malay. Tahu mana ni tempat yang mahal guna. Alam alam tapi lama sini dek, no. Oh, tercuh angan ni masih ngut sura luri, no. Nengah ini mangan ni masih ngut sura luri. Atolan ini mangan ni masih ngut sura luri. Ama anak singa menu engu dagang lakau ini, menu balau zaman ini, ha? Aku mana undar orang yang ni ni lor, no? Shangting lor lor, shang shangnya dah bersih ni, hala, biar biar cim biar bui dah dah, no? Tercuk tercuk, ni ni masuk bukan suri ni, pada suri lah. Aku tu tu sekarang tak kubi jah ni dek cima, baca jah. Sekarang ni jah ni, biar. No, luar itu adalah melawan, no. Di anak singu, panjang di laut tersakam pini jalan. Daga, oh namunah tak kuat ni pelai ya. Oh ni dengan, asal faham tak kuat caca mabo, no. Alam ni cawi bili, oh, hamatai gua pini lah lim sekukora. No, ah ni le tau tahu, no, dah belau ti, jauh so cerita ni sura senarai orang lu biola, no, belau ti, di kau ni yes jauh mana sura, macam ni orang su, macam ni orang biola ni, alamun ni su, alamun ni lo biola ni, no, di luar itu ada kaca ma, tahu mana elok ni, tahu elok ni anak seni. No, anak sini, minum leh tadi jaja, minum leh ya warom. No, huma atas baby lo, kaku ebi memayah huli, ada mana? Di lain ia memayah hubio lagi, tu malu nanti atas singgung ni ya. Aku tu mian ini ibu baby lo. No, atas di songsong kanaya lah, mihadi. Belau orang jauh mata le, anak singa belau orang jauh mata le sura, ada mienai ni no, cinta ini mienai ni, macam cinta ini no dah, minuta ini minukan me. Anak sing sura minu ni dia, mata, tu lo mata yang biyo, no, tu lo awalnya ni lau liu thodui biya, ada anak sing. Tak niat le, cari no, lemu mesin ane, lemu kau ni asyik dia. Di dalam aku lemah le, suruh dia pion ni le, kau ni asyik dia dia. Jono awal lu mesti suruh. Eh, awal le ngah ni le,先生，喏，没弄讲哩，不话个。Di anak singu tersa kahne bawa minu apa minu apa, bahaya di te, tuat musi dale, senja, laku dah lama lama no, anu allah zali nenek liya, no, nanti jauh tunggu yang liya lah, gu, anu ada baby kakuai lah, laku lama lama, minu apa ya allah wetan lah, no. Minu ada dia, alih nanti dong ni ni betan lah. Ay nanti dong ni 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 minu mida subu minu mumpi bi ni ya lah. Lama lah ke? Senarai mida subu ini subu lama lah minu. Kena kena biar le, no? Adi teh luji le teh ya si di. Adu lo ayam muih le koi le koi koi cuy le asal lah. Minu lazat le niar le. Ada aku tak boleh bawa dia lor, kena kena biar lepia, no? Kena kena biar le, ayat itu orang emak muih ada, cuy le, kuih zaga, minum lazza le, lazza cakap salam ni, dah aku minum, labi lor nanti dong ni ni minum saute, tak mau piye cina piye boh, labi lor aku tu lama cina ni, no? Ngaruan, lantas nanti tu ni lene ngaruan, nengau kau kue barelu, tapi u
အသက်ပေးပြီးတော့ကာကွယ်တာလို့လာမပြောနဲ့နော်ဟိုအထက်ကခွေးမသားအကြီးကောင်တွေကမင်းတို့ကိုခိုင်းစားနေတာနော်သူတို့စီးပွားရေးတွေသူတို့မိသားစုအရေးတွေဒါကိုကောင်းကောင်းသိဖို့ကောင်းနေပြီမင်းတို့တွေနော်တော်တော့မပေါက်ကြသေးဘူးလားမင်းတို့ကောင်းနေဒါနဲ့အခုတည်းဒီဒီအပဆိုတဲ့ဟိုမင်းတို့ဒီစစ်တပ်မှာဝါရမိုင်းနေတွင်းလာခဲ့တာမင်းတို့စောက်လီတန်ကြီးအပဆိုတဲ့မင်းတို့စောက်ပစံနေမချတဲ့ကောင်းနေသူတွေလည်းအေးတာပဲမင်းတို့ကောင်းနေနော်မင်းတို့ကောင်းကောင်းမွန်မွန်ပြောပြလို့မရရင်လေဒါမင်းတို့တိုင်းနဲ့မင်းတို့ကံပဲမင်းတို့သနာလို့ကိုယ်တက်ကိုမနှမျောဘူးဆိုရင်တော့လောက်ပေါ့ကွာနော်ပြည်သူတွေကဒီယခုအချိန်ထိမင်းတို့ကိုကြိုးစုံနေကြတော့မယ်နော်ဒီအာနာရှင်ကိုဒီအာနာရှင်ကိုမင်းတို့အခုအာစတဲ့စဘောအကောက်ရောအကောက်ရောမျက်ကုံခတ်လက်လို့ရောနော်ခုနကပေါ့နော်အာဒါကတော့သူတို့အပိုင်းတစ်ပိုင်းပေါ့နော်ဒါဒီအချိန်မှာပြည်သူတွေကโอเค welcome မင်းတို့နော်ကြိုးစားထားပြီးသားပဲယခုလက်ရှိတဲ့ဝင်နေတဲ့လူကဝင်နေတော့မဲ့တိတဲ့လူကဝင်သွားပြီเนาะလူကြောက်အောင်တော့မအောင်နဲ့ကွာတိုင်းပြည်ကကွယ်တာတို့ဟုတ်လားမင်းတို့ကကွယ်တာမင်းတို့အာနာရှင်ရဲ့အချိုးစည်းဝါးအတွက်ပဲမင်းတို့ကကွယ်ကြတာเนาะဟိုတိုင်းပြည်အတွက်ဆိုတာလာမပြောနဲ့မင်းတို့ဘယ်သူနဲ့မှစစ်ဖြစ်နေတာမဟုတ်ဘူးမင်းတို့ဖြစ်နေတဲ့စစ်ကเนาะပြည်တွင်းမှာရှိနေတဲ့လူတွေကြီးပဲကိုညင်းအောင်တိုင်းရင်းသားတွေကြီးပဲပြန်စင်းသားနော်ဖေးကြတာလဲအတူတူပဲကိုညင်းအောင်တိုင်းရင်းသားတွေကြီးပဲမင်းတို့စစ်တပ်ရဲ့အရေးချင်းကဘာမှမရှိတော့ဘူးမင်းတို့စစ်တပ်ရဲ့အရေးချင်းကတော်တိုင်းဖလီနေရဆိုတော့ဘာစောက်ရီချင်းမှရှိတော့တာမဟုတ်ဘူးဒါကိုလည်းမသိကြသေးဘူးနော်မင်းတို့အထက်အမိတ်အထက်အမိတ်ဆိုပြီးတော့ဟုတ်လားအထက်အမိတ်ကိုမင်းတို့တော်တော်ကြောက်နေတာမင်းတို့ကိုအမျိုးမျိုးကြုံဆိုထားတယ်ဟုတ်လားမင်းတို့လက်နဲ့ပါလာလို့ရှိရင်ဘလို့ချင်းမြောက်ပြီးလဲဆိုတာပဲမင်းတို့မြင်နေရတာပဲနော်အခုတော်လိုင်းရေးလုံနေတဲ့လူတွေကเนาะအခုတော်လိုင်းရေးလုံနေတဲ့လူတွေဟာသူတို့သေမှာတဲ့ကိုသူတို့အနာကပြောက်သွားမှာအရန်ကြောက်နေကြမှာเนาะသူတို့အသက်ကိုသူတို့မနှမျောပဲနဲ့အနာကတွေเนาะနောင်လာနောက်သားတွေအဲ့ဒီအနာကအတွက်ကိုသူတို့တွေးပူပြီးတော့သူတို့အခုအသက်ကိုမနှမျောပဲနဲ့သူတို့အသေးခံနေကြတာနော်မင်းတို့ကအနာဂတ်အတွက်မင်းတို့တော်လံကောက်ွက်ပေးနေတာမဟုတ်ဘူးနော်သူတို့အနာဂတ်အတွက်သူတို့အသက်သေးမှတော့သူတို့မကြောက်ပဲနဲ့နော်သူတို့တိုက်ပွဲဝင်နေတာသူတို့ရဲ့အနာဂတ်အတွက်သူတို့အရင်စိုးရိမ်ကြောက်တယ်နော်ဒီစစ်အာဒီအနာဂတ်မှာစစ်အာဏာရှင်သာဆက်လက်တည်မြဲသွားမယ်ဆိုရင်အနာဂတ်တွေပျောက်ဆုံးသွားမယ်အနာဂတ်တွေပျက်စီးကုန်မယ်ဒါကြောင့်မို့သူတို့အသက်ကိုသေမှမကြောက်ဘဲနဲ့သူတို့အသက်ပေးဆက်ပြီးတော့တော်လန့်နေတာဒီအာဏာရှင်တွေကိုတာဝန်တော့သိဖို့လိုတော့ဘောနော်
အခုတော်လာနေတာသခင်စိတ်ရှိတဲ့ကောင်းနေရနော်သခင်စိတ်ရှိတဲ့ကောင်းနေရသေမမကြောက်ဘဲနဲ့တော်လာနေကြတာနော်ကျွန်စိတ်ခွေးစိတ်ရှိတဲ့ကောင်းနေရတော့ပြောမပြောဘူးနော်ကျွန်စိတ်ခွေးစိတ်ရှိတဲ့ကောင်းနေရတော့မပြောလို့ဘူးနော်ကျွန်စိတ်ခွေးစိတ်ရှိတဲ့ကောင်းကအချောင်နေအချောင်စားကျွန်စိတ်ကျွန်ဘဝနဲ့ပဲဒီကောင်းနေရဏိကုံချုပ်သွားမှာအဲ့ဒါကိုသဘောပေါက်ကြနော်အခုအော်နေကြတယ်လေအဲ့ဒါကျွန်စိတ်မကုန်တဲ့ကောင်းနေကျွန်ဘဝနေပေါက်ဖွားလာတဲ့ကောင်းနေသခင်မရှိရင်ကျွန်စာငတ်သွားမယ်ဆိုတဲ့ကောင်းနေကျွန်စာမစားကျွန်စာငတ်သွားမှာအသေးလေးကြောက်တဲ့အချောင်နေအချောင်စားသမားတွေပေါ့ပြောရမယ်ဆိုရင်တော်နားလေကြပါပြည်သူကိုပြည်သူနဲ့အတူလာပူးပေါင်းကြပါเนาะတော်လန်ရေးလုပ်နေတဲ့ပြည်သူတက်မတော်เนาะကာကွယ်ရေးတက်မတော်တွေလာပူးပေါင်းကြပါနောက်ပြီးပြောချင်တာကเนาะအခုအရန်ရေးကြီးနေပြီเนาะအရန်ရေးကြီးတယ်ဆိုတာကသူတို့မီဒီယာအားတွေရောသူတို့ရုပ်သံအားတွေကနေတခါတည်းเนาะတိုင်းနာညီကိုမောင်နှမအချင်းချင်းသွေးမကွဲကွဲအောင်တတ်ရှုသွေးခွဲနေကြတယ်ဒါကိုသတိထားဖို့လိုတယ်နော်တချို့လောက်ကောင်တွေရှိတယ်တိုင်းနာတဲ့နေရာမှာနော်အခုတအောင်လို့ရှမ်းလို့ဆိုရင်နော်တအောင်ကလည်းသူ့စာတတ်တဲ့လူအဲတအောင်တိုင်းနာတွေကိုနော်အဲ့မှာလောက်ကောင်တွေတပူးနေတဲ့ကောင်တွေကိုကောင်းကောင်းတအောင်စာတွေနဲ့နော်သွေးခွဲတတ်ရှုလုပ်ဖို့ဟိုတုန်းကလို့ဟိုတုန်းဟိုဆက်ဆချင်းတုန်းကလို့ပေါ့နော်ဟို9000သားတွေဟိုဒီလိုင်းပေါ်မှာဝါဒဖြန့်ခိုင်းတာအဲ့လိုပုံစံမျိုးတွေသွေးခွဲတတ်ရှုတွေလုပ်နေကြတယ်ဒါကိုအယံတတိချာမှာကျွန်တော်တို့နော်ဘာကြောက်လဲဆိုတော့ဒီမီဒီယာတွေမဟုတ်ဒီမီဒီယာတွေမဟုတ်သွေးဒီညီနောင်တွေသွေးခွဲတတ်ရှုဖို့အတွက်ဒီကောင်တွေဝါဒဖြန့်နေကြတယ်ကျွန်တော်ပြမယ်နော်အဲ့ဒါတွေကတို့တို့ပါဇက်တွေတို့တို့ပါဇက်တွေကလေးတန်ထွက်လာပြီလားဆိုတော့တစ်ချက်နားထောင်လိုက်ရင်သိပြီသိဖို့သဘောပေါက်ဖို့အခုတော့ဒီစကောင်းသားတွေကြည့် SSPP ကိုမေးဖို့နေထောက်နေပါပြီခင်ဗျားတို့တကယ်တော့လူတို့ကိုအကာအကွယ်ပြုနိုင်ရလားနံပါတ်1ခင်ဗျားတို့ပြောတဲ့မဟာမိတ်ဆက်ဆံရေးရှိတဲ့တီရတဲ့လေဖွဲ့ပါကောတကယ်တော့မဟာမိတ်ဆက်ဆံရေးကိုပြနိုင်သလားလို့မေးခွန်းနေထုတ်နေပါပြီဒီနေ့မှာကျွန်တော်တို့ကမေးချင်တာက SSPP အဖွဲ့အနေနဲ့ခင်ဗျားတို့ရဲ့ဘုံရင်သူကတက်မတော်ဆိုရင်ခင်ဗျားတို့ရဲ့မိတ်ဆွေကဘာလုပ်လဲခင်ဗျားတို့ရဲ့ဘုံရင်သူကတက်မတော်ဖြစ်တယ်ဆိုရင်ခင်ဗျားတို့ရဲ့ထာဝရမိတ်ဆွေကအဲ့လိုကောင်းလေးကိုကြက်ကြတတိကြဒါကသူတို့မီဒီယာအားနဲ့เนาะဝါဒတွေဖြန့်မှာเนาะတိုင်းသားညီကိုအချင်းချင်းတွေဝါဒတွေဖြန့်မှာဝါဒဖြန့်ပြီးတော့ရန်တိုက်ပေးတာเนาะရန်တိုက်ပေးတဲ့ပုံစံမျိုးအချင်းချင်းပြန်ချကြပေါ့เนาะဒါတအောင်းနဲ့ရှမ်းကိုရန်တိုက်ပေးနေတာသူတို့လေတံဘာထွက်လာလဲဆိုတာဒီကောင်နေတော့ဟာသနာတာပေါ့နော်ဒီကောင်နေပါဇာဟလိုက်တာလေဘာလဲဆိုတာသိပြီသားဟိုတိုင်းရင်သားနဲ့ဒီတိုင်းရင်သားဟိုအဖွဲ့နဲ့ဒီအဖွဲ့သူတို့ဒါဘယ်လိုများခွေးချင်းခွေးချံကြံတာပေါ့ပြောရမဆိုမနိုင်တော့တဲ့အဆုံးခွေးချင်းခွေးချံကြံကြတာနော်ဒီကြော်စိုးဦးတို့ကြော်မျိုးမင်းတို့နော်ဒီမုတ်ဆူမစပတ်ကိနဲ့ကောင်အောင်မင်းတို့နော်ဒီကောင်တွေကဒါတက်တက်သွေးခွဲသွတ်ရှုပ်ပေးဖို့တလိုင်းဒါပေမဲ့သူတို့အားသူတို့မီဒီယာအားပါကျွန်တော်တို့ဒီတော်လိုင်းရေးဘက်ကအားကိုရှင်လို့မရဘူးနော်ခဏခဏသူတို့ပြောပါလေနော်သူတို့ရှင်လို့မရဘူး
ဒီမဲ့အားပို့ကောင်းတာပေါ့နော်ပြောရမဆိုသူတို့တရင်တပုတ်ထွက်လာပြီလားဆိုကျွန်တော်တို့ကပြန်ဖုံးလိုက်တာအများကြီးအဲ့တရင်အပေါ်မှာသူတို့ပြန်ပြီးတော့ခြေပတ်လို့မနိုင်ဘူးအဲ့လိုပုံစံမျိုးတွေနော်ဒါတတိထားမယ်အချက်ပြောတာပါနော်ကဲနောက်ဆုံးလာပြီဗျာနောက်ဆုံးဘာတွေလာမလဲဆိုတော့အခုဟာသလေးတွေပါမယ်နော်တစ်ချက်တော့ကြည့်သွားကတုံးနှကောင်အဝေမတက်ဩဘယ်လိုပြောမလဲတိုင်ပင်မညှိထားဘူးနဲ့တူတယ်သူတို့ကတုံးချင်းချင်းတော့နော်ဝါတဝနဲ့ငပောက်ခောက်ကတုံးနော်ဝါတဝသင်္ကန်းအကြီးခြုံလာတဲ့ကတုံးတွေပေါ့နော်ဘလောက်ထိပြည်သူတွေကိုလှဲ့စားနေလဲဆိုတာအဲ့ကောလင်းကိုသိမ်းသွားပြီးပြောတဲ့ကတုံးကတကောက်မသိမ်းဘူးပြောတဲ့ကတုံးကတကောက်ကဲအဲ့နှစ်ကတုံးကြားမှာကျွန်တော်တို့ဟိုနားထောင်ကြည့်အောင်ဗျာเนาะကျွန်တော်ဖွင့်ပြမယ်ဟုတ်လားตาก็วาตวะရဲ့အမိတ်ဝင်เอ๊ะငါတိုင်းပြည်ပြတ်မယ်ဟာလေပြည်ပြေက950ဆရာတော်လဲလာမယ်တဲ့ဟုတ်လားကိုလေးမျိုးကိုသိမ့်လိုက်ပြီတဲ့ဟာဟာဟာလို့ဟောဟောဟောကြီးလိုက်ရှင်ပြီနာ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 ဘေးအဲ့ဒါဘုန်းကြီးတပါးရဲ့ပြောတဲ့စကားလားဟာယဟန်အိန္ဒိယအဲ့လိုလားယဟန်အိန္ဒိယဟာအဲ့တော့ဟာမလေးတွေပါပါတယ်တစ်ချက်ကြည့်သွားပေါ့တခါတည်းအေးငါတိုင်းပြည်ပြတ်မယ်ဟာလေပြည်ပြေက950ဆရာတော်လဲလာမယ်တဲ့ဟုတ်လားကိုလေးမျိုးကိုသိမ့်လိုက်ပြီတဲ့ဟာဟာဟာလို့ဟောဟောဟောကြီးလိုက်ရှင်ပြီနာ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 ကြီးကြီးနဲ့ကြီးခင်ပီဒီယာရဲ့ညီတော်ကကောလေးမျိုးသိနေတယ်ဟာလားအဲ့တွေကအဲ့တဲ့လုံငန်းမလုပ်ဘူးအင်ရှင်ကဟုတ်လားအဲ့တွေကအဲ့ကျေလုံနေမှားမှာပေါ့အဲ့တွေဆိုတော့ခဏတော့ကြိုးပဲနေလို့ရအောင်ရလိုက်မယ်ဘယ်သိလို့ရမှာလဲမင်းတို့မျိုးပြည့်စည်အောင်ပဲကျန်တော့တယ်ခုလေကောလေးမျိုးကလည်းပြည့်နေဟာပြည့်နေပြီပေါ့နော်မင်းတို့ကောလေးမျိုးဘယ်သိလို့ရမှာလဲကွာဒါဟုတ်လားပြောတာဒကာမကြီးကောလေးမျိုးအသိမခံရပါဘူးเนาะအကျံဖတ်ပီဒီယာတွေလည်းမနေရပါဘူးစီဂျိုတွေးတုံဖြစ်နေပြီ mother fuck man เนาะသူတို့ခေါင်းဆောင်နေဒီပြေဝေယံပြေလာခေါင်းဆောင်နေခုသူတို့နေပြီလားမြင်ကြလားရှိလားမြင်လားအကျံဖတ်မရမယ်เนาะဟောလာပြောတာနောက်တစ်ဆက်လည်းမပါဘူး950ဆရာတော်ကြီးကိုလာမယ်တိုက်မယ်ခိုင်မယ်ကောလင်းပြေလာမယ်နဲ့လာစဲกว่าဟုတ်ငါ့ကိုမှမလဲတဲ့ပြေမင်းတို့အနားနဲ့ကြုံမှာမဟုတ်ဘူးငါရပတ်တာစာကြည့်သူစိတ်ကုမန်တို့တွေကနော်အနားနဲ့တော့ကြုံမှာမဟုတ်ခန်းနဲ့ကြုံလိုက်မယ်ချိန်လိုက်သောင်းပြသောင်းပါနေရနော်ပြောနေကြတဲ့လာတဲ့ကောဒီညကိုနော်အဲ့တော့ဘယ်ကောမတက်ဘူးပွားဘူးနော်အသက်ပူပါတော့လာကြရတာတီးမလို့တော့ငကြီးတာငကြီးတာဟာလားငကြီးတာမတော်တာထွက်နေတာအဲ့ဒီမို့တော်တာထွက်နေတာမအေးဘူးကောင်းကောင်းလာရင်လာနော်အနန်းနဲ့တော့ဂျုံမာတော့မဟုတ်ဘူးရှင်းနော်အကျမ်းမဲ့ပီဒီယာလူယုံမာတွေကိုအာမပေးပါနဲ့ဘူးအရင်မပို့ပါနဲ့အကျမ်းမဲ့ပီဒီယာနဲ့ရွေးရအောင်ရှောင်းမှာဒါနောက်ဆုံးပဲနဲ့ခရမားတွေပီဒီယာကိုအရင်မပို့နဲ့ဒီကမထောက်ပံ့နဲ့ခင်ဗျားတို့အသက်တွေပို့ပါရင်ဒီကထောက်ပံ့ဒရင်ပို့ကြအခုဒရင်တွေရပြီသားနော်အဲ့တော့ဆရာတော်ခုလာခဲ့တာကပီဒီယာတွေငါမော်တော်ကိုတိုက်မယ်ဆိုရင်လည်းနင်းကြမရဘူးလာခဲ့ပါကြောနေကြတဲ့ตาသင်္ကန်းခြုံသားတဲ့ဖះသားတော်တပါးရဲ့စကားကိုเนาะသူတို့ကိုသူတို့ဆရာတော်ဆရာတော်ဗာဆရာတော်လေဟင်ဝါတော်ဟမ်မင်းတို့ပြောတော့လွတ်လွတ်လပ်လပ်လွတ်လပ်ပိုင်ခွင့်ရှိတယ်ဆိုဟင်ပီဒီအေကိုကြတော့
ရိုက်ခါတော့ ဘာလို့ မထောက် ပံ့ ရအောင် ဟုတ်လား ဟာ အဲ့လို ပြော စကား ဆို ကြတဲ့ဟို ဟာ တာ မင်းတို့ ရဲ့ မထောက် ခံဘူး ဆိုတာ ဒါ မင်းတို့ သဘော ပေါက် နေပြီ ဘာလဲ မင်းစီကို မင်းစီကို လာခဲ့ အချိန်မီး ဟုတ်လား အချိန်မီး လာခဲ့ အချိန်ရောက်ရင်မောင်းထုတ်လို့တော့ရမှာမဟုတ်ဘူးเนาะဝါတော့ဟမ်တင်ငန်းကိုခြုံထားပြီးတော့တင်ငန်းကိုခြုံထားပြီးတော့ဒီလိုစကားတွေပြောထွက်တယ်เนาะဝါတော့ဟမ်ဘာစရာတော့လဲဘာ950လဲဘာလုပ်တာလဲ950လို့ဟမ်ဘာလုပ်တာလဲကဲမသိလို့မေးကြည့်ရကထားလိုက်ပါဒါတော့ဒါ ကောလင်းကိုသူကမသိမှုဆိုတဲ့အကြောင်းပြောတာเนาะကဲနောက်ကတော့တကောင်ကလာပြန်ပြီကန်တဲ့တရင်မျိုးရောက်ဆောင်ကြကြတာပြန်ပြချွတ်မေးတယ်ဦးစင်းနဲ့ကောလင်းမျိုးပီရီယက်တွေစိုးမှုပါပြီဆိုတဲ့ကောလင်းမျိုးပီရီယက်တွေစိုးမှုပါတယ်ဆိုဟုတ်ပါတယ်ကောလင်းမျိုးကိုပီရီယက်တွေစိုးမှုသွားပါတယ်ဗျ ခေါ်လေးမျိုးကိုပီရီယက်တွေစိုးမှုတော့အခုလိုက်လွှင့်နေတဲ့အချိန်မှာပဲပြန်ပြီးမှညှန့်တိုင်နေပါတယ်အစောကြီးကလေးကဘာလို့မတိုက်တာလဲအစောကြီးကလေးကဘာလို့မချတာလဲဆိုလို့ရှိရင်တော့တရင်ကတော့ကြိုတော့ရထားအောင်ကြပါတယ်ဗျရထားတော့လည်းနည်းနည်းပေါ့ဆတ်မှုတော့ပေါ့ဆတယ်လို့တော့တုံ့တန်ပြီးတယ်သူတို့ဝင်တဲ့အခါမှာပြန်ပြီးမပြည့်နဲ့ပြန်ပြီးမချပြန်ပြီးမပြည့်တဲ့အခါလဲပြည်သူကိုငှက်ညာတဲ့ရှိတော
တိတဲ့မှာရောက်ပုံသွားပြီတော်ရည်တဲ့မှာဒုက္ခရောက်သွားပြီခုနောင်တကြီးတချို့အချားထွက်ကိုထောက်ခံတဲ့ပြည်သူချို့လဲနောင်တကြီးကျယ်ရရပါတယ်သူတို့တွေဒီ PDF တွေရဲ့ KIA တွေကပေးတဲ့ဒဏ်ကိုသူတို့တွေအလူလဲခံလိုက်ရပြီအလူလဲခံလိုက်ရပြီအဲ့တော့ဘာပြောပြောပါဦးစင်းတို့ကတော့ဟုတ်ပြီကောလင်းမျိုးကိုဒီ PDF တွေတင်သွားတယ်ပေါ့နော်ဒါတရနေ့ရဲ့မကြပါဘူးဒါကတော့ဒါတရနေ့ရဲ့မကြဘူးနော်ဒါ24နာရီတော့ဆောင်းကြည့်အောင်ပေါ့ကွာတိတ်သွားပြီဒါတိတ်သွားပြီဒါနဲ့အဲကောလင်းမျိုးမှာဖြစ်ကြတဲ့ပြည်သူတွေကိုထွက်ဖို့တော့အားလုံးတော့ပြည်သူတွေတော့မရှိတဲ့လောက်ဖြစ်သွားပြီတောတောင်ထဲမှာရေတောင်မှအလောမောဖြစ်သွားပြီအဲ့တော့ကဲဒီသတင်းလေးတော့နော်တို့ကတုံးအချင်းချင်းမညှိထားကြဘူးဖြစ်မယ်နော်ကတုံးအချင်းချင်းမညှိထားကြဘူးပြည်သူတွေကစစ်ဘေးရှောင်လို့ဒုက္ခတွေရောက်ကုန်ပြီတဲ့ပြည်သူတွေကပေါက်တဲ့နဖူးမထူတော့ဘူးနော်အဲ့လိုဇက်ခင်းနေတာပြည်သူတွေကဒီလောက်လောက်ဒီအာဏာရှင်တွေကတောက်လျှောက်ရွာတွေကိုမီးရှို့ဖျက်ဆီးရတာသူတို့ကကြိုသိပြီးသားမဖြုံတော့ဘူးမပူနဲ့အဲ့ဒီပြည်သူတွေအတွက်နော်မပူနဲ့နော်မင်းတို့ကဒုံးနေတာလွတ်အောင်ရှောင်လားနော်ဘယ်တော့လာမယ်ဘယ်တော့လာမယ်မပြောသေးဘူးနော်လွတ်အောင်ရှောင်လားဘာသာရေးအကျံဖက်တဲ့ကောင်မင်းတို့ဖုံးကြီးဆိုတဲ့စကလုံးနဲ့မတန်ဘူးနော်ဖုံးကြီးဆိုတဲ့စကလုံးနဲ့မတန်ဘူးမင်းတို့ကနော်မင်းတို့ကဒုံးနှစ်ကောင်လုံးကနေမင်းတို့ကဒုံးနှစ်ကောင်လုံးကနေအခုပေါ်နေတဲ့ကိုရင်နဲ့ရှင်ဥတ္တမသရနော်အဲ့ဒီချီးကိုနည်းနည်းစားကြတယောက်နည်းနည်းစီကြက်သွားစားကြရှင်းလားပြောတာဟမ်အခုပေါ်နေတယ်မဟုတ်လားကိုရင်လေးတပါရှင်ဥဒ္ဓမသာရဆိုတာမင်းတို့နှစ်ကောင်လုံးကအဲ့ဒီအဆင့်တော့မရှိဘူးမင်းတို့ကပြည်သူကိုစီယုံပြီးတော့အကြမ်းဖက်နေတဲ့ဖုံးကြီးတွေဘလို့ငိမ့်ညာကြီးလုံမလဲဆိုတာမစင်းစားကြဘူးနော်တဖက်နဲ့တဖက်ဘလို့ငိမ့်ညာအောင်
好不要被俺们来说了。没有高呢嘛，我们太差价，喏，你包也骂你了，你碰你屁股多嘞，表演你们高，过把子过边没有汤都落片，喏，哎呀，碰你别表达毛骨喏，碰你别表达毛骨喏，哎这个。哪趟去？印尼人嘛，工作也南疆去，一般人南疆都顾不上办的。到埃及不话，比话看板没有，喏。所以格里没有活了，格里没有那点没有家来个，没有都没有等的。看板给你把我带边去没收银，被拿来说高冷些的。所以看板那高冷啊的路干了边，你把米米完米完了就基本收银干了边，便宜的。看板那高冷，高冷啊来比个一般嘛家话的，没人嘛家话的，看板家天天吃家的。所以就那路进来没收喏，他南面的姑姑姑都。也许你半片里面是不是还得有多少对啊我的话没雷哪一样雷人一样没个雷呢那他拍个跑的没个雷呢他拍个跑的没有人家比他们细腻的没的压力那老比老你的高你那没有高你你家吧啦，大体上没有你我们老奶有没啦？啊，那我没有 PDA 的，我抓不到，打开我没好啦，心里我没好啦，没有，嗯，没有来要哪路去？没有毛头路也没要咯。这偏偏的咯，没有陪哪干了的，在家的呀啦。喏，没有陪哪个那边？这地里的苦劳，没有啊？哦，我老表妹，这地变那木啊，没度假哦，这苦那这苦，喏，这苦那这苦没度假哦，这屋那这屋，这样那这样，哦，特别呢啦，没度假哦，喏，哎哟。阿古没有使用那的，啊，我挖到挖到挖挖到挖，过馒头过馒头，多么带的，我嘛，把路多么带的嘞，过馒头啊，土过馒头熟，啊，土过馒头熟多不？我在那烧烧杯了了，我好几马币都啊，土过馒头里边太漏了，都啊，比我还没变呢，阿古啊，好了，等俺生意呢，比我还没变呢，都啊。没路高，没路高，没有那么标呢，喏。国在国外比我木，那三年啊比我木的，啊共价公平，啊共四 A 公平，干啦那带公平，啊那我怎么报了？啊，可都哩。等俺我啊都用不差不多哈啦，来别我不提嘛说不多。谁这个多得什么？谁他们你们辛苦？有年的谁的，有马的谁的没去的，有马的谁的呀？没有面那么包你的，喏，没有讲拍卖十块的，十块的，没有面那么包你的，哦，挖个挖路，搞个东路，爆个东路了，嗯。没有十块嘛包你，没有碰见就没好难，没这么难，没这么难，没有。比如比如变大海里的肩膀碰见，打着那转倒倒的我，尿暖的，都养不着你。这点都标了，没有俺路边三万嘛，八大爷肩膀说了，没有路高牛的。没有你老在这些呢，怕你等俺出来的，怕你多带点吧了。比你的嘛，是的，等俺出去多带你了，是的，比你的嘛。等俺我苦头我们老钱路，
ตีงานนี้ตีงานนี้ซีพี่တော့ဟုတ်လားရက်သူရွာသူတွေကိုပါဝါလိုက်ပြနေတဲ့အာနာရှင်အကျံဖက်ကတုံးနေရှင်းနေတော့ပြောတာဟုတ်သေးနေကြတဲ့ကာလနာတွေတိုက်နေကြတဲ့ရှင်နေမိတယ်ဟောလားမဟုတ်လားဟင် ပြလိုက်ရင်မင်းတို့သွေးတက်ပြီးတော့သိသွားနိုင်တယ်နော်ခဏကြာဟိုကဆိုးအောက်လောက်လိုက်ဒီဆိုးအောက်လောက်လိုက်နဲ့အေးကွာမင်းပထွေးတွေကိုနည်းနည်းဆုံးမတာပါဆိုင်းကြီးရာနော်မင်းပထွေးကတုံးတွေကိုဆုံးမပေးနေတာအေးကျွဲပါဆောင်းတီးရဲ့ဆိုတာအဲ့ဒီကတုံးနောက်ကောင်ကိုပြောတာနော် ไม่ปะท้วยนักกองอ่ะดิติงงานนี่ชุบไปแล้วดิปี่ดูชิ้นๆนี่โหแล่นแน่ตองดีแล่นแน่ตองเมียเบ่เมเบ่อ่ะนี่ชี้ซาพี่ลาดาแหละเบ่มาอายุไก่พี่ลาดาแหละกูมาตัดลาหึ ไม่ปะท้วยนักกองเลยไม่ปะท้วยเลยไม่ปะท้วยนักกองเนี่ยเมียไม่หลุดไปไล่เมียดูมนาตาขึ้นล่ะวะอะห่อได้มั้ยล่ะหึเมียดูมนาตาเลยวาตวะเยดูมนาตาล่ะปอกกระดงเยดูมนาตาล่ะเราไม่ติด แกอารมณ์เจซุติมาเลยเนาะทีนี้တော့ဒီလောက်လဲပဲအဆုံးတက်ပြရစီဗျာเนาะဒီလောက်နဲ့ပဲရှင်းတတ်ပြပါနောက်နေနောက်နေလဲဆက်ကြတာပေါ့ဗျာเนาะတွေ့တွေ့တဲ့ဟာတော့ကောက်တီးရမှာပဲဒီကောင်းနေဟောလို့ဒူးမနာသားကောင်းနေလဲ ตีไปอ่ะมาเป้เนาะโหดูมนาตาดีดูมนาตาดูมนาตาเนี่ยป้อเลยเปียไอ้တော့เนาะอะกุญุเด้มาတော့เนาะปอตาริซ้วยเลยพี่อะตาโหตริถาพูหลูเลยเนาะอารมณ์เป้อารมณ์เป้ดาตะคาระตริไปได้อ่ะเนาะโอเคอารมณ์เจซุติมาเลย